အားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ secret test ကနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့မှာပြောပြပေးမယ့်အကြောင်းအရာလေးကတော့ကျွန်တော်စိုင်မှာလာပို့တဲ့ Dell laptop လေးပေါ့နော်ဒီ Dell laptop လေးပေါ့ဒီ Dell laptop လေးကဘာ error ကြောင့်လာပြရလဲဆိုတော့ဒီမှာနော်ဒီမှာ internet access ဖြစ်နေသလား internet access ဖြစ်နေနော်ဒါလေးကိုကျွန်တော်မြင်ရအောင်ကျွန်တော်တစ်ချက်လေးပြပေးမယ်ဒီမှာနော် status ထဲမှာကျွန်တော်ပတ်ကြည့်ဒီမှာconnectivity ကကျွန်တော်တို့ဒီမှာ internet ဖြစ်နေပြီเนาะအဲ့တော့ဒီလို internet ဖြစ်နေပြီမဲ့ဟလာ wifi ပဲဖြစ်ဖြစ် wifi နဲ့ပဲချစ်ချစ်ကျွန်တော်တို့ LAN နဲ့ပဲထူထူဒီလိုမျိုး internet ဖြစ်ဒါပေမဲ့ဖြစ်ပေမဲ့ကျွန်တော်တို့ internet သုံးလို့မရအောင်သုံးလို့မရအောင်ဆိုတော့ကျွန်တော်အပြင်ကျွန်တော်ကြည့်လို့ရှိရင်တော့ day and time ပါလား day and time ကိုကျွန်တော်တို့စစ်ကြည့်လိုက် day and time ကလည်းဒါပုံမှန်ပဲဟလာကျွန်တော်တို့ဒါ22ရက်6လ2022ဟလာเนาะဒါ9နာရီအချိန်ဆိုလို့ရှိရင်လည်း9နာရီ30နဲ့အကိုလုံးက date ကောမှန်ဒါပေမဲ့ကျွန်တော်တို့ internet မထွက်ဆိုကျွန်တော်တို့ချက်သွားစစ်ကြည့်လိုက်เนาะဟောဒါလေးတွေကကြတော့ကျွန်တော်တို့ဒါ error ဖြစ်ရှင်းနည်းလေးပေါ့เนาะဒါကတော့ Windows 7ဆိုတဲ့အတွက်ကြောင့်ကျွန်တော်တို့ repair လဲလုပ်လို့မရဘူးပေါ့เนาะသူ Microsoft ကနေပြီးတော့သူ support မပေးတဲ့အတွက်ကြောင့်ကျွန်တော်တို့ကဒီ error လေးကိုရှာပြီးတော့ကျွန်တော်တို့ရှင်းမှပဲအဆင်ပြေမယ်เนาะဒီကောင်လေးကိုတစ်ချက်မှတ်ထားပြီးပါဒီမှာဆိုလို့ရှိရင်ကျွန်တော်တို့ကြည့်ဟုတ်ပြီเนาะဒီမှာကျွန်တော်တို့ဟာလာ YouTube ပေါ့နည်းနည်းဒီမှာကျွန်တော်တို့ YouTube no internet ဆိုပြီးသူပြတယ်เนาะ no internet ဆိုပြီးသူပြတယ်အဲ့တော့ဟုတ်ပြီเนาะ no internet အဆင်မပြေဘူးเนาะမရအောင်ဟာလာဘာဖြစ်လို့လဲ check the proxy address တဲ့သူက running ဟာလာ Windows network diagnosis တဲ့ပြောတာဟာလား proxy address ကို check in လုပ်ပါတဲ့ဟာလားဒီမှာကျတော့ဒါ proxy server က wrong မှားနေတယ်ပေါ့နော်တခုမှားနေတယ်တဲ့အဲ့လိုမျိုးပြောတာအဲ့တော့ဒီမှာတော့ internet မထွက်ဟုတ်ပြီနော်အဲ့တော့ internet မထွက်ဘူးဆိုတော့ကျွန်တော်တို့ဘယ်ဟာနဲ့ပဲကြည့်သူက proxy မှာပိတ်နေတဲ့အတွက်ကြောင့်ကျွန်တော်တို့ကဒီမှာလုံးဝအဆင်မပြေဘူးဘယ် browser နဲ့ပဲသုံးနော် proxy မှာ error တက်နေတာအဲ့တော့ proxy မှာ error တက်နေတဲ့အတွက်ကြောင့်ကျွန်တော်တို့ဟာလားနောက်တော့ကျွန်တော်တို့ Chrome နဲ့ကြည့်တယ်အခုဒီမှာကျွန်တော်တို့ဒီမှာ Firefox နဲ့ကြည့်မယ်YouTube ကျွန်တော်တို့သွားကြည့်မယ်เนาะဒီမှာချိန်တွေက new tab ကနေပြီးတော့ loading ကဟာလာပါလဲဒီမှာပေါ်ပြနေရเนาะ the proxy server is the refusing connection တဲ့ proxy server ကဟိုမှားရင်းနေရပါတော့တခုမှဒါ check proxy setting ကိုပဲသွားပြီးကြည့်ပါเนาะအဲ့တော့အဲ့ဒါလေးကိုကျွန်တော်တို့ကဒါ repair လည်းလုပ်လို့မရအောင်ဒီကောင်လေးကเนาะ Windows 7ဆိုတဲ့အတွက်ကြောင့်ကျွန်တော်တို့အဲ့တော့ဘယ်လိုမျိုးလေးကျွန်တော်တို့ဖြည့်ရှင်းမလဲဆိုတဲ့ပုံစံမျိုးလေးကိုတွားကြည့်ရအောင်ဆိုတော့ကျွန်တော်တို့တွေကအဲ့အတွက်ကျွန်တော်ဒီမှာ network เนาะ network ပုံစံလေးရှိတယ်အဲ့ network ပုံစံလေးကိုเนาะကျွန်တော်ဒီမှာ pointer လေးเนาะ pointer လေးကိုတစ်ချက်ကြည့်ပေးเนาะ pointer လေးကိုတစ်ချက်ကြည့်ပေးဒီမှာ network ပုံစံလေးအဲ့ကောင်လေးကျွန်တော် right click နှိပ်လိုက်ပြီးလို့ရှိရင်တော့ open network and sharing center เนาะအဲ့ကောင်လေးတစ်ချက်နှိပ်လိုက်နှိပ်ပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာ internet option ဆိုတာရှိရเนาะဘယ်ဘက်တောင်းတာလေးမှာဟုတ်တယ်เนาะဘယ်ဘက်တောင်းတာလေးမှာကျွန်တော်တို့ internet option ကိုကျွန်တော်တို့ချက်နှိပ်လိုက်မယ်နှိပ်သွားရင်တော့ကျွန်တော်တို့ဒီမှာ connection ကိုသွားမယ် connection ကိုသွားပြီးရင်တော့ကျွန်တော်တို့ဒီမှာ LAN setting ပေါ့နော် LAN setting ကိုတစ်ခုထားလိုက်ဒီနေရာမှာเนาะဒီ proxy server ကျွန်တော်တို့အမှန်ချက်လေးကိုကျွန်တော်တို့ချက်ဖြုတ်ပေးလိုက်เนาะ auto data နဲ့ပဲကျွန်တော်တို့ထားလိုက်ကျွန်တော်တို့ okay ပြီးတော့ okay နဲ့ပဲသွားလိုက်ပြီးတော့ကျွန်တော်တို့ Chrome လေးကိုကျွန်တော်တို့ချက်သွားပြီးတော့တင်ကြည့်ဟုတ်ပြီနော် Chrome လေးကိုတစ်ချက်သွားကြည့်မယ် YouTube Okay YouTube ဝင်သွားပြီเนาะအဲ့တော့ဒါကဘာလဲဆိုတော့ proxy မှာပိတ်နေတာเนาะ internet တော့ဝင်လာတယ်ဒါပေမဲ့ဘယ်မှာပိတ်နေရလဲကျွန်တော်တို့က proxy မှာပိတ်နေတယ်အဲ့တော့ဟိုရုံးနေမှာပဲဖြစ်ပါဖြစ်အခုတတိ Windows 7ဆိုတော့ဒါကျွန်တော်တို့3နေမြင်ရှိသေးတယ်အဲ့တော့ဒီလိုမျိုး error မျိုးဖြစ်လာဟာလားထိတ်တိုင်းကတော့မှန်နေတယ်ထိတ်တိုင်းမှန်နေပြီမဲ့ကျွန်တော်တို့ကဟာလားဘယ်လိုမျိုးလုပ်မလဲဟာလား internet ကပိတ်နေတယ်ထိတ်တိုင်းလည်းမှန်တယ် internet ကလည်းဟာလားသွားပြီးတော့ဒီ network ထဲမှာ ncpa.cpa ထဲမှာကျွန်တော်တို့သွားကြည့်မယ်ဆိုလို့ရှိရင်လည်း status ထဲမှာသွားကြည့်လိုက် internet မိနေတယ်ဒါပေမဲ့ကျွန်တော်တို့ကဘယ်မှာသွားပိတ်နေတာ proxy မှာသွားပိတ်အဲ့တော့ proxy လေးကိုသွားဖွင့်တက်ဖို့လို့เนาะအဲ့တော့ကျွန်တော်ကအခု video လေးမှာကျွန်တော်ဖွင့်နည်းလေးကိုအခုကျွန်တော်လုပ်ပြသွားဟုတ်ပြီเนาะအဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ကဒါ internet ရသွားပြီဟုတ်ပြီเนาะ
ရသွားပြီဆိုတော့ကျွန်တော်တို့ YouTube တွေကအစားကျွန်တော်တို့အဆင်ပြေသွားပြီเนาะအဲ့တော့ဒီလိုမျိုးအဲ့ဒါမျိုးလေးကိုဒါဟလာကိုမိတ်ဆွေပေါင်းတင်ဟလာဒီလိုမျိုး proxy မှာပိတ်မိနေတယ်ဒါ Windows 7မှာမဟုတ်ဘူးเนาะတပြင်း Windows တွေမှာရောဒါဖြစ်လာခဲ့ပြီရှိတော့ဒီလိုမျိုးကျွန်တော်တို့ proxy ကိုဘယ်လိုမျိုးသွားပြီးတော့လောက်ကမလဲဆိုတော့ကိုကျွန်တော်တင်ပြသွားတာဖြစ်ပါတယ်အဲ့တော့အားလုံးပဲနားလည်မယ်လို့ထင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ